ဒီနေ့ခင်ဂျပန်နိုင်ငံမှာအထက်တန်းចောင်းသားတယောက်ဖြစ်တဲ့အာဝတာဟီနိုဟာရာကအလေတန်းចောင်းအတန်းဖော်ဟောင်းဖြစ်သူမာဆာတိုကတာဝါဒီကလည်းဒီចောင်းကိုရောက်လာတာကြောင့်အနိုင်ကျင့်ခံရတဲ့ចောင်းသားတယောက်ဖြစ်ခဲ့ပါりချစ်စရာကောင်းတဲ့မိသားစုနဲ့တူးထဲတော့တငယ်ချင်းအစ်စ်ဖြစ်တဲ့ဆူပါရှိပြိုင်မဲ့လေဟီနိုဟာရာကတော့ ကဒဝကီရဲ့အနိုင်ကျင့်မှုကနေဘက်တော်မှာယုံမထွက်နိုင်ပဲတစ်ချိန်လုံးအကြောက်တရားအောက်မှာရှင်တန်းနေခဲ့ပါလိ။တနည်းမှာတော့ဟီနိုဟာရာကသူ့ရဲ့ဝမ်းနေဆရာနာကျင်ခံစားရတဲ့ဘဝကိုရင်းဆိုင်ဖြေရှင်းနေတဲ့အချိန်မှာကဒဝကီကရဲ့အဖွဲ့ဝင်တွေကို စုပါကဟီနိုဟာရာနဲ့ခင်မင်တာဟာအတွေ့အယောင်ဖြစ်တဲ့အကြောင်းထုတ်ပြောနေတာကိုကြားလိုက်ရပါလိမ့်။ဟီနိုဟာရာကစူပါရဲ့ခင်မင်ရင်းမှုကိုအမှန်တကယ်လေးစားတာကြောင့်သူ့ရဲ့သစ္စာဖောက်တဲ့ဆဂါဝေကနာကျင်စေခဲ့ပြီးတော့ယုံကြည်မှုဆုံးရှုံးစေခဲ့ပါတယ်။တစ်ခြားတစ်ယောက်ကအသာထိုးဆက်ကြွားမှမစင်တော့ဟီမက်မျိုးနွယ်စုကလူငယ်လေးအမာဝါကွနဲ့အာရတာကသူ့ရဲ့အဖေါ်မာကာရီနဲ့ငယ်ငယ်ချင်းကူဒူဟာတို့က ဆက်ခံရှင်အခမ်းအနားအတွက်မိန်းကလေးတယောက်လိုပြုမှု varphi အတွက်အတင်းအကျပ်ဖိအားပေးတာခံနေရပါတယ်အနှစ်30ပြီးတိုင်းမှာဖြစ်ပေါ်လာတဲ့ဘရင်စနေအစင်အလာကိုလိုက်နာဖို့အတွက်အမစာရူကီတကူကိုပိုင်ဆိုင်တဲ့ Hime map မျိုးနွယ်စုကမင်းမပြတယောက်တ ाल ရင်ဒီလောကရဲ့နဝိညာဉ်တွေပိုင်းဆိုင်ထားတဲ့ Harakami ဓာတ်ကိုနိုင်နင်းနိုင်မှာဖြစ်ပါရေဒါပေမဲ့ Hime map မျိုးနွယ်စုမှာအနည်း30ကျအိမ်ထောင်မှကြတိလာကမရှိတာကြောင့် Arata ကအခမ်းအနအွဲ့မင်းကလေးလိုပြုမှုရမှာဖြစ်ပြီးပြက်ကွက်မယ်ဆိုတော့သူ့ရဲ့မျိုးရိုးကိုကဲတင်နိုင်မှာမဟုတ်တော့ပါဘူးဒါပေမဲ့ Makari ကိုအလေးနဲ့မထားဘဲ Arata က Harakami ကို깟ထားပြီးတော့ကစားနေကရီးယားနယ်လုံးဓာတ်ကိုနာကျင်စေတာကြောင့် Arata ကိုအခမ်းအနအွဲ့ပြင်ဆင်ဖို့စီရုံးနိုင်ခဲ့ပါတယ် အေဒီအပြင်လက်ရှိအုပ်ချုပ်သူဟီမီအိုကီကူရီကအသက်ကြီးလာပြီးတော့တိုင်းပြည်ကောင်းစားရေးအတွက်တခြားလူတယောက်ကိုထိန်းနှံစွန့်ပီးရတော့မှဖြစ်ပါလေအရာတာကစန္ဒမရှိပေမဲ့လည်းမြို့နယ်စုကတခြားမင်းကြီးတယောက်ကိုမှတွေ့မရှင်တော့ရတဲ့အခါနောက်ကိုကုဒိုဟာနဲ့အတူထွက်သွားခဲ့ရပါလေလမ်းမှာတော့အဟာတာစိတ်ပူနေတာကိုတွေ့ပြီးကုဒိုဟာကကီကူရီဟီမီအိုကသူ့ကိုအမှုထမ်းတဲ့အတွက်လက်ဆောင်အဖြစ်ပေးထားတဲ့ကံကောင်းခြင်းအဆောင်ကိုအရာတာကိုပေးလိုက်ပါလေစီတန်းရက်ကိုမကြမီရောက်လာပြီး အာရတာကဟီမတ်မျိုးနွယ်စုကမိမပြို့အဖြစ်အရင်ကြီးရဆုံးရှင်ဆူနဲ့ဟီမီအိုဂီကူရီ၁၂ရောက်အချိန်မှာသူကိုယ်သူဟန်ဆောင်ပြသခဲ့ရပါတယ်။ဒါပေမဲ့ဟီမီအိုကသူမရဲ့အခွင့်အာဏာကိုအာရတာစီမှလွှဲပြောင်းခင်ရှင်ဆူ၁၂ရောက်အထက်ကကမ်နာကီဆိုတဲ့တယောက်ဟာဟီမီအိုကိုတတ်ဖို့အတွက် UI ပြီးတော့တိုက်ခိုက်ခဲ့ပါလေ။ အမေဆာဝကီးရဲ့အချင်စိတ်ရဲ့ဆွမ်းအားနဲ့ဟီမီအိုကအကာအကွယ်အသားစီတစ်ခုကိုဖန်တီးပြီးတော့တိုက်ခိုက်မှုကနေရှင်သန်နိုင်ခဲ့ပါလိ။အဖြစ်အပျက်ကလည်းအာရာတာကိုထိတ်လန့်သွားစေခဲ့ပြီးတခြားရှင်ဆိုအရှိမဆန်တာပြခဲ့ပါလိ။ဒါပေမဲ့လည်းသူ့အတွက်စိတ်ပြတ်เสียရခေါင်းလာကကနာကူဟာ ဟီမီအိုကိုတပ်ဖို့အတွက်အစီအစဉ်မတူတော့သေးဘဲဟောက်တာပေါ်ထွက်လာခဲ့ပါပြီ။ရှင်ဆိုဆင်းရောင်စလုံးကဟီမီအိုကိုတပ်ပြီးသူတို့ကိုယ်တိုင်အိုဆိုရှိနဲ့တော်လိုင်းရဲ့အတိတ်တစ်ခုကိုယူဆောင်လာဖို့ဆုံးဖြတ်ခဲ့ကြတာဖြစ်ပါり။အခုစင်တော့ရှင်ဆိုရဲ့အကြံအစီအွေအာရာတစီမှာပေါ်တော်တဲ့အခါမှာတော့ကာနာကူကသူတို့တပ်ဖို့လုံ့ဝီမဲ့သူလွံ့မြောက်နိုင်ခဲ့ပါり။ အာရသာထွက်ပြေးပြီးကနောက်မှာတော့ကနာကူကသူ့ကိုဟီမီအိုကိုတတ်တဲ့လူလို့လူသိရှင်ကြားဂျင်းရလိုက်ပါလေ။သူ့ရဲ့အနောက်ကိုစစ်တားဝီကိုလည်းလွတ်လိုက်ပြီးတော့တည်တံဂျင်းရခဲ့ပါလေ။တည်တံသတင်းကိုကြားပြရဲ့နောက်အာရသာကကန်တဲ့တစ်တော်စီဝင်ပြေးခဲ့ပြီးတော့ဒီတစ်တော်ကဝင်လာတဲ့လူဝိုင်းကိုစားတုံးတာဒါမှမဟုတ်မတူညီတဲ့ဆက်ချောရာကတခြားလူတားတရားအဖြစ်ပြောင်းလဲလိုက်တဲ့စွာကတော့မတိလိုက်ပါဘူး။အထဲကိုဝင်ပြီးမကြခင်မှာပဲအာရသာကစူပါရဲ့တစ်စာဖတ်မှုကြောင့်ပြောက်ွက်သွားဖို့ဆုတောင်းခဲ့တဲ့ဟီရိုဟာနာနဲ့လဲတော့ခဲ့ပါလေ။ ဟီနိုဟာရာရဲ့ဆနကိုကံတဲတော့ကလက်ခံပြီးပြောက်괴တော်ပေးပြီးတော့ဟီမတ်မျိုးရယ်ဆိုကအာရတာရဲ့လူတတ်မှုဆွဆွဲချက်ကိုရင်ဆိုင်ဖို့အတွက်ကဘာအစ်တတစ်ခုမှထားခဲ့ပါတယ် ဂျပန်ကနေကန်တဲ့တက်တော့စီရောက်သွားပြီးကနောက်ဟီနိုဟာရာကဆိတ်ထုတ်ထွေးနေခဲ့ပေမဲ့သူဘာမှနားမလည်သေးခင်မှာပဲကာနာဂိုကသူ့ရဲ့စစ်သားနဲ့အတူရှေ့ကလာပါလိသူတို့ကသူ့စီမြားဝင်နေပြက်ပြီးတော့လက်နတ်ရှခိုင်းပြိမဲ့ဟီနိုဟာရာကတော့ဆိတ်ထုတ်ထွေးနေခဲ့ပြီးမျက်လုံးမိတ်ကတခြားနေရာကိုတယ်လီပို့နဲ့ရောက်သွားပါရင်အဲ့ဒီနေရာမှာသူကအာရဝတာရဲ့တစ္ဆာဖောက်တဲ့သတင်းကိုကြားပြီးတော့သူ့ကိုရှာဖွေနေတဲ့ကိုဒိုဟာနဲ့တွေ့ပါရင် ကိုဒိုဟာကသူ့ကိုယ်မျိုးနဲ့စုစီချက်ချင်းပြန်ခေါ်သွားပြီးတော့မာကာရီစီခေါ်သွားပါရင်ဟီနိုဟာရာကိုတွေ့ပြီးအနောက်မာကာရီကပြဿနာကိုနားလည်ပြီးသူ့အတွက်အရာအလုံးကိုရှင်းလင်းပေးပါရင်ဟီနိုဟာရာကတငယ်ချင်းရဲ့တစ္ဆာဖောက်ရှင်းတဲ့အနိုင်ကျင့်ခံရခြင်းကိုထွက်ပြေးလာပေမဲ့လည်းသူ့အတွက်ပုံဆိုးလာလို့ပုံစိမ့်ရသွားခဲ့ရပါရင်ဟီနိုဟာရာရုန်းကန်နေရတဲ့အချိန်မှာပဲကာနာကိုကအာရဝတာရဲ့ခေါင်းကိုယူဖို့အတွက်ရောက်လာပါရင် သူကကိုရိုဟာကိုတက်ဆကံအဖြစ်ဖန်တားလိုက်ပြီးတော့ဟီနိုဟာရာကိုလက်နဲ့ချက်ဆစ်ရှိပေးပေမဲ့ဟီနိုဟာရာကတော့သူ့ကိုအရသာလိုယုံကြည်နေတဲ့ကဘာအစ်စ်ကတစိမ့်လေးကိုကိုင်ပြီးဖုံးပြတ်ခဲ့ပါတယ်လက်နဲ့ရှဖို့ဟီနိုဟာရာကငင်းလိုက်တဲ့အခါမှာတော့ကာနာကီရဲ့စစ်သားတယောက်သူ့ကိုတိုက်ခိုက်ကမြို့နယ်စုရဲ့ဟာရာကามီကိုကန်လိုက်ပါတယ်ဒါပဲမဲ့ဟာရာကามီကရွေးရှဲထားတဲ့သူ့ရဲ့အတုံးပြူလိုက်တာကြောင့်ကာနာကီကမကြောက်ခဲ့ပါဘူးကနာကူကသူ့ရဲ့ဟာရာကามီလို့ခေါ်တဲ့ဟိုနိုရာကိုအတုံးပြူပြီးတော့ Hino Hara ko pyeintan de mi ne tai khai ka Hino Hara ga tumi da su ya amu ya nit phit de Harakami Sukuyo ko no tha si khe pii aswan the de alin tat ne Kanagi ya tai khai mu ko ta nai khe ba de ကာနာကီကစုကိုရိုရဲ့အစွမ်းအားအကြောင်းဆိတ်ထုတ်ထွေးနေတဲ့အချိန်မှာနေရာကလည်းပြိုကျသွားခဲ့ပြီးဟီနိုဟာရာနဲ့တခြားတူတွေကလည်းလွတ်မြောက်သွားခဲ့ပါလေ။အဲ့ဒီအချိန်မှာလက်တွေ့ကပါပါစင်တော့ဟီနိုဟာရာရဲ့အမေနဲ့ညီမကသူ့ကိုဆက်တယ်ဖို့အတွက်ကြိုးစားနေပေမဲ့ဆက်တယ်လို့မရပါဘူး။မကြခင်မှာပဲဝီလက်ဆာလေးနဲ့ထိုက်နေခဲ့တဲ့ဟီမက်မျိုးနွယ်စုကအာရာတာကိုတွေးလိုက်ရပါလေ။သူ့ကိုကြည့်နေတဲ့ပဲနယ်အောင်စလုံးကထိတ်လန့်သွားခဲ့ပြီးနောက်တော့အိမ်ပြန်ခေါ်သွားခဲ့ကြပါလေ။တခြားတစ်ဖက်မှာစင်တော့ဟီနိုဟာရာနဲ့တခြားလူတွေကအနီအနားကလိုင်းကိုတစ်ခုမှပုံနေပြီးတရောရနောက်ထပ်လှူရှာမှုအတွက်အစီအစဉ်ဆွဲပါလေ။ ဟင်ိုဟာရာကဆိတ်ရှုပ်ထွေးနေပြီးတော့သူဟာနတ်တကုတ်ကိုဘယ်လိုတော်ရတဲ့လဲဆိုတာနားမလည်ဖြစ်နေခဲ့ပါတယ်။ဒါပေမဲ့အဖေကတော့ရှင်းပါတယ်။သူကနတ်ဖျားဝရဲ့တကုတ်ကိုကင်ဆွဲထားပြီးတော့ရွေးရှဲခံရသူဖြစ်တာကြောင့်ပဲဖြစ်ပါရီ။ဟင်ိုဟာရာကယาสုအကအဖေပြတ်စည်းနေတဲ့အဒီကဘာကြီးမှာပိတ်မိနေတယ်ဆိုပြီးစိတ်ဓာတ်ကြလာခဲ့ပြီးတော့တယောက်ထဲအချိန်ကုန်ဆုံးဖို့အဆုံးဖြတ်လိုက်ပါရီ။အဲ့ဒီအချိန်မှာနောက်ထပ်ရှင်းစိုးအဖွဲဝင်၁၂ယောက်အထက်ကတယောက်ဖြစ်တဲ့အာကာရှိကိုတွေ့ရပြီးတော့သူကကာနာကူကိုတော်ရအစီစဉ်ပြောင်းသွားပြီလို့ပြောလိုက်ပါရီ။ အခုအရတာကိုလူတိုင်းအရှိမှာအပြစ်ပြီးတော့မှာဖြစ်ပါတယ်။အာကာရှိထွက်သွားပြီနောက်ကာနာကုကအရတာရဲ့တည်နေရာကိုသိတဲ့လူကိုရှာပြီးတော့သူ့ကိုဖမ်းဖို့အတွက်အပြေးလွှားတွားခဲ့ပါတယ်။ဒီဘက်မှာစင်တော့ဟီနိုဟာရာကရေကန်ဘေးမှာထိုင်နေတော့ကီໂດဟာဟာရှားစရာဝင်တဲ့အသူရောက်လာပြီးတော့သူ့ကိုနေတိတ်ပြီးဖို့ကြိုးစားပါတယ်။ ဟီမီโอပီကတဲ့လယ်ဆွဲနဲ့စင်သူလယ်ဆွဲကိုမိုးအပ်ထားတာကိုတတိထားမိပြီးတော့တူမရလယ်ဆွဲကိုဝုတ်ပေးလိုက်ပြီးထပ်မပြောင်းစေဖို့ပြောပါရီမကြခင်မှာပဲကာနာကူရောက်လာပြီးမဲ့အဖွားမာကာဝီကိုဖမ်းထားတာကြောင့်ဟီနိုဟာရီကလက်နဲ့ချဖို့ကလွဲပြီးတော့တခြားရွေးချယ်စရာမရှိပါဘူးအဲ့ဒီအချိန်မှာရှင်ဆိုဆစ်နယောက်ရဲ့တခြားအဖွဲဝင်ဖြစ်တဲ့ရိုရီနာမီကသူ့ရဲ့လက်ထောက်ဟီရိုကိုကိုကဘာကြီးကပြောင်းလဲတော့မယ်လို့ပြောနေတာတွေ့ရပါတယ်ဒီဘက်မှာဆိုတော့ကာနာကူကဟီနိုဟာရကိုဖမ်းထားတဲ့အချိန်မှာ သူရဲ့လဲဆွဲကနေအလင်းတန်းတစ်ခုထွက်ပေါ်လာပြီးတော့ကဘာတစ်ခုဈာမတခါပေါက်တစ်ခုဖြွင့်ပေးပါလိ။အာရတာကသူ့ရဲ့အခန်းထဲမှာယက်နေတာကိုမြင်ပြီးတော့ဟီနိုဟာရာကပေါ်တေးကိုဖျက်ဖို့အတွက်စူးစမ်းပေမဲ့မတတ်နိုင်ခဲ့ပါဘူး။သူဟာအာရတာကိုအော်ဟစ်ပြီးဟီမီဟိုကိုဘာကြောင့်များတတ်ခဲ့တာလဲလို့မေးလိုက်ပေမဲ့အာရတာကတော့တကယ်တတ်ခဲ့တဲ့လူကကာနာဂူလို့ထုတ်ပြောလိုက် ဂျန်နဲ့ရှင်ဆုဆယ့်နှစ်ယောက်ကလည်းဒီအတိုင်းရက်ကြီးနေတာလို့ပြောလိုက်ပါလေဓာတ်ကိုကြားတဲ့အခါမှာတော့ဟီနိုဟာရာကထိတ်လန့်သွားပြီးအာရတာကိုယုံကြည်ဖို့ဆုံးဖြတ်ပါတယ်သူတို့နှစ်ယောက်စလုံးမှာနမဲတူနေတာကြောင့်အမောကူမီမှရှိတဲ့အာရတာကအာရတာဖြစ်ပြီးတော့တကယ့်ကဘာကအာရတာဟာဟီနိုဟာရာအဖြစ်ဆုံးဖြတ်လိုက်ကြပါတယ်မကြာခင်မှာပဲပေါ်တယ်ပိတ်သွားခဲ့ပြီးတော့ဟီနိုဟာရာကိုယုံတင်စစ်ဆေးဖို့ခေါ်သွားခဲ့ပါရင်းရှင်ဆုဆယ့်နှစ်ယောက်ရှိမှဟီနိုဟာရာကိုမတတ်ပဲ အစောဆုံးငရဲလို့သိကြတဲ့တိုရာဆိုတဲ့အရဲကိုပြည်နေပြန်ပေးခဲ့ပါလေကာနာကူကစူကူယိုရဲ့လ lower ချက်ကိုရှာမတွေ့မရှင်သူ့ကိုအသက်ရှင်ခွင့်ပေးထားမှဖြစ်ပါရင်ရုတ်တရက်အဆောင်ပြောင်းရောက်လာပြီးတော့တင်မောအသေးကိုဝင်တွားလိုက်ကကိုတိုဟာကလည်းပါလာခဲ့ပြီးသူမကိုပါပို့မှာလို့ပြောပါလေဟီနိုဟာရာနဲ့တွေ့တဲ့အခါမှာတော့သူ့ကြောင့်လို့အိတ်နဲ့ခိုးယူလာတဲ့ဟာယာကမ်ဘီကိုပြသပေးပါလေဟီနိုဟာရာကသူ့ကာမူရီကိုတုံးဖို့အတွက်စူးစမ်းတဲ့အခါမှာတော့ဘာမှမဖြစ်လာပဲ သူလဲဆွဲကလင်းလာပြီးတော့ဟီမိုအိုရဲ့ဝိညာဉ်ပေါ်လာပါりသူမကသူ့ကိုယ်ရှင်းစိုးအတိတ်လခေါ်ပြီးတော့သူမရဲ့တောင်ဆူချက်ကိုနားထောင်ခင်ပါりဟီနိုဟာရာကသူမအားကိုးနေတဲ့တအုပ်ထဲတော့လူဖြစ်တဲ့အကြောင်းယုံကြည်ပြီးတော့ဟာရာကမီလဲနာကိုကန်ဆောင်ထားသူအလုံးကိုသူမရဲ့ထိန်ရှုံးမှုအောက်မှာထိန်တိန်ထားဖို့သူမစွန့်အဝေးကိုအတုံးပြူနေတဲ့အကြောင်းဟီမီအိုကအသိပေးပါりဒါပဲမဲ့လေသူမကဒီဆန္ဒကိုတွေကတ်နေရုံနဲ့သူ့တို့ကိုထိန်ရှုံးနေစရာမရှိတော့ဘူးဟာရာကမီလဲနာတို့ကိုကန်ဆောင်ထားတဲ့ ချင်းဆိုတော့ကသူရရဲ့ပါဝါကိုလွတ်လွတ်လပ်လပ်စတင်တုံ့ဆွဲရင်တော့ကဘာကြီးကအာနာနဲ့အစုံအပြည့်ပေးတယ်လို့ဖြစ်ပြီးတရားမျှတမှုရဲ့စိမံတဲ့အဓိပ္ပာယ်ကလည်းလွဲချော်တော့မှာဖြစ်ပါရီ။ဒီမှာကဟီနိုဟာရကိုကဘာအစ်စ်ကိုအုပ်စိုးဖို့နဲ့တူမရဲ့ဘောကမကုံဆုံးခင် Haragami ကိုယူလာဆီရှိမှာတွင်မဲ့လေဟီနိုဟာရာကသူ့စီမှာတိုက်ခိုက်ဖို့အတွက်လုံလောက်တဲ့စွမ်းအားမရှိလို့ငင်းဆိုပြပေမဲ့ဟီမီအိုကတော့အခုဒီမယုံကြည်ရတဲ့တအူးထဲတော့လူဟာသူ့ပဲရှိတဲ့အကြောင်းတိရှင်းပြပေါ်ပါလိဟီမီအိုထွက်သွားပြီးကနောက်ကိုໂດဟာကသူ့ကိုဒီကဘာရ်အောင်ဆုံးမျောလိမ့်ရှက်ပဲလို့ပြောပါရင်းသူတို့ကိုဗီတိုးရီယာမှာမပစ်ချခင်ကိုໂດဟာကသူ့ရဲ့ဟာယာဂါမီကိုခန္ဓာကိုယ်အแทမှာဘယ်လိုမျိုးဖွဲရမှာလဲဆိုတာအတိပေးခဲ့ပါလိ ဟီန e ိုဟာယာနဲ့ကိုရိုဟာတို့ကာတိုယာကိုရောက်လာတဲ့အခါမှာတော့သူတို့ကဟီမီအိုကိုတတ်တဲ့လူဝေးလို့သိထားတဲ့အချင်းတော်တွေကသူတို့ကိုတတ်နိုင်မယ်ဆိုတော့ဒီငရဲကနေလွတ်နိုင်မယ်လို့ထင်နေပါလေ။ကလေးနည်းရောက်ဖြစ်တဲ့ကာနာတာနဲ့ကင်ရှိໂດကဟီနိုဟာရကိုတတ်ဖို့အတွက်ကြံရဲပြီးတော့တိုက်ခိုက်ဖို့ရည်ရွယ်ချက်နဲ့ရုတ်တရက်ရောက်လာပါရင်ယုံကြည်မှုအဖြစ်နဲ့ကာနာတာက Hinohara ကိုတိုက်ခိုက်ဖို့ရလာပြီး Hinohara ကလည်းတိုက်ခိုက်မှုကိုအကောင်းဆုံးရှောင်ကျဉ်ခဲ့ပါလေ။ဒါပေမဲ့လည်း Kanata က Hinohara ရဲ့လက်ကိုအနိုင်ငယ်ပြှ့ရှားစီခဲ့ပြီးတော့သူက Himio ကိုမတတ်ခဲ့တဲ့အကြောင်းဆက်ပြောနိုင်ခဲ့ပါလေ။မကြခင်မှာပဲနေရတစ်ခုလုံးကလှောက်ခနလာခဲ့ပြီးတော့အာလုဟာတရားစီရင်ခြင်းရောက်ပြီးလို့အော်ဟစ်လျက်အသက်ရှင်ဖို့အတွက်ပြေးလွှားကြပါလေ။ရုတ်တရက်အဆောက်အဦကပြိုင်လုံးကြီးဟာဆတ်တင်ရွှေ့လာခဲ့ပြီးတော့လူအယောက်ကိုချက်ချင်း깓းဆာသွားပါလေ။ဒါကိုကြည့်ရင်လည်း Hinohara နဲ့ Konoha ကနားမလည်ဖြစ်နေတော့မှာ ဩစာမူလိုခေါ်တဲ့အမျိုးသမီးတယောက်ရောက်လာပြီးတော့စုစုပါကကိုတာယာရဲ့အုတ်ထင်းသူဖြစ်ပြီးနေ့စဉ်နေ့တိုင်းသူတို့အထက်ကရာဆွတ်သားနှစ်ယောက်ကိုရွေးရှယ်ပြီးတော့ချက်ချင်းစားပစ်တဲ့အကြောင်းပြောပြပေးပါတယ်။သူမကထွက်မသွားခင်မှာတရင်ပေးတဲ့အခအကြီးငွေဆိုပြီးတော့ကိုတိုဟာရဲ့ဆင်ရက်ကိုယူသွားခဲ့ပါတယ်။အဲ့ဒီအချိန်မှာရှင်ဆူဆက်နယောက်ကသူတို့ရဲ့အပြည့်ကိုပြန်လာကြပြီးတော့ဟီမီယိုမရှိတော့တဲ့အတွက်ဘာဝင်ဆက်ဖြစ်လာမှာလဲဆိုပြီးပြည်သူတွေကကြောက်လန့်နေကြပါလိမ့်။တရားစီရင်တဲ့အချိန်နောက်တစ်ခေါက်ထပ်ရောက်လာခဲ့ပြီးတော့အဆောက်အဦပြိုကျကာ โกโดฮะကကြီးမားတဲ့ပိုက်တွေကြီးမှပြုတ်ကျသွားခဲ့ပါလေဟီနိုဟာရာကထိတ်လန့်သွားခဲ့ပြီးမလွှားရှာနိုင်ဖြစ်နေလျောက်နောက်မှပဲသူမကိုကယ်ဖို့အတွက်အောက်ထပ်ကိုပြေးဆင်းသွားခဲ့ပါလေကိုโดဟာကိုနေရာတိုင်းမှာရှာဖွေနေခဲ့ပေမယ့်သူမကိုရှာမတွေ့တဲ့အတွက်နော်လင်းရှာကင်းမဲ့လာခဲ့ပြီးသူ့ရဲ့အားနည်းချက်အတွက်ဝမ်းနေဆပြုတ်လာပါရင်ရုတ်တရက်သူ့ရဲ့အရှိမအရေးတစ်ခုပေါ်လာပြီးတော့သူ့ကိုယုံကြည်တဲ့လူတွေအများရှိတာကြောင့်အရှုံးမပေးဖို့ကြော်ပါရင်းမကြခင်မှာပဲအိုဆာမန်ကရောက်လာပြီးတော့စပင်းအနီးနဲ့ကာနာတာဆွဲကောင်ကလေးက ကိုဒူဟာကိုတရားစီရင်ချိန်ကနေကဲတင်ခဲ့တဲ့အကြောင်းပြောပြပါရစ်။ဒါပဲမှဆိုတော့ကာနာတာရဲ့ကင်ရှိတို့ကကိုဒူဟာနဲ့အတူထိုင်နေတဲ့အချိန်မှာကာနာတာက"အင်းမကိုစိတ်ဝင်စားနေပြီပဲ။ဘာမှမပြောနိုင်ပဲတွန့်ဆုတ်နေတာကိုတွေ့ရပါရစ်။ကင်ရှိကအရှိန်နဲ့ကိုတဘ်ပေါက်ပြီးတော့ကိုဒူဟာနဲ့ကာနာတာတို့ကိုထားခဲ့ပြီးစားစရာယူဖို့ထွက်တော်ပါရစ်။ဒါပေမဲ့ကင်ရှိပြန်လာတဲ့အချိန်မှာ ကနတာကသူ့ရဲ့အနောက်ကိုလိုက် draw ပြီးတော့ Hinohara ရဲ့အနီးမှာတတိလစ်နေတာကိုတွေ့လျရပါတယ်။သစ်ဆက်ကမှတွေးမတိတော့ဘဲနဲ့သူက Hinohara ကိုစတင်တိုက်ခိုက်ပါပြီးမကြာခင်မှာပဲ Kinshi နိုးလာပြီး ဟီနိုဟာရာကသူကိုတိုက်ခိုက်တဲ့အချိန်နဲ့သူဒုက္ခရောက်နေတာကိုကယ်ခဲ့တဲ့အချိန်ကနာတာကိုပြောပါရစ်ဟီနိုဟာရာကကင်ရှိကိုကိုလိုဟာစီခေါ်သွားပြီးတော့ကနာတာကကင်ရှိရဲ့လက်စွပ်ကိုယူသွားတဲ့လူတွေကိုတိုက်ခိုက်ဖို့တွားပါရစ်ကနာတာပြန်ရောက်လာတဲ့အခါမှာတော့တရားစီရင်မှုစတင်လာခဲ့ပြီးသူနဲ့ကင်ရှိကိုချက်ချင်းဝါမျိုးတွားပါရစ်ဟီနိုဟာရာကဒုရအထွက်သွားခဲ့ပြီးတော့သူတို့ကိုကူညီဖို့ဆုံးဖြတ်ပါရစ် ရှုတယောက်ဖြစ်တဲ့ဆူဆူပါเนี่ยရင်ဆိုင်ရမှာကိုသူတိပြင်မဲ့လဲဟီနိုဟာရာကကင်ရှိနဲ့ကာနာတာကိုကဲတင်ဖို့ဆေးရထက်တန်နေခဲ့ပြီးအောက်ထက်အထိပိုက်ကြည့်အောင်နောက်တစ်ချောင်းလိုက်သွားခင်ပါလိ။အဲ့ဒီအချိန်သူတို့နှစ်ယောက်လုံးကိုဖမ်းထားတဲ့ဆူဆူပါကသူတို့ကိုအချင်းချင်းတိုက်ခိုင်းလိုက်ပြီးတော့နိုင်တဲ့လူကိုအပြစ်မရှိလူအပြစ်ကြီးရပြီလွတ်ပေးမယ်လို့ပြောပါလိ။ဒါဗိမဲ့ငင်းဆက်မဲ့ဆင်တော့ချက်ချင်းအတိုက်ခံရမှာဖြစ်ပါလိ။ကင်ရှိကမတိုက်ခိုင်းရှင်ပြင်မဲ့ကာနာတာကရောအပြင်းထန်တိုက်ခိုင်းပါလိ။မကြခင်ပါပဲဟီနိုဟာရာ ਨੇ ကိုဒူဟာအဒီကိုရောက်လာခဲ့ပြီးတော့ငီကိုရဲ့အချင်းချင်းတိုက်ခိုက်နေတာကိုတွေ့လိုက်ရပြီးအံ့ဩသွားခဲ့ပါတယ်ဟီနိုဟာရာကဒါကိုမခံမရပ်နိုင်ဖြစ်ပြီးတော့တို့ရရဲ့ရန်ပွဲကိုတားဖို့အတွက်ကြိုးစားပေမဲ့စုစုဘာကသူ့ကိုချက်ချင်းတိုက်ခိုက်ပြီးတော့တွေ့ရမြင့်မြတ်တဲ့တရားစီရင်မှုမှာဝန်မစိုးဖက်ဖို့အတိပြပါတယ်ဒီအချိန်မှာတိုက်ပွဲကပြီးသွားခဲ့ပြီးဂျယ်မရီကိုရွေချက်ရှိရှိနဲ့ကနာတာကအယုံခံကသူ့ရဲ့ညီလေးလွတ်သွားမယ်လို့တွေးနေခဲ့ပါရင်စုစုဘာကကင်ရှိကိုဖမ်းပြီးတဲ့နောက်လုတမှုဂျူးလုံခနဲ့ရာစုံမှုကိုတရားစီရင်မယ်လို့ဆိုလိုက်ပါရင်ဒါကိုဟီနိုဟာရာကြားတဲ့အခါမှာတော့တရားစီရင်ရေးပိုင်း ကိုဖြတ်ပြက်လိုက်ပါရင်ကာနာကိုကကာတိုယာစီကိုဥတီလာနေတဲ့အချိန်မှာဟီနိုဟာရာကစုစုကိုကိုဆက်ပြီးတော့တိုက်ခိုက်ပါရင်တိုက်ပွဲမှာဟီနိုဟာရာကမတိုက်ခိုက်နိုင်တော့ဘဲနဲ့မျောလင့်ချက်မဲ့သွားပြီမဲ့လေသူ့တငယ်ချင်းတွေကသူ့ရဲ့အကူအညီလိုရနေတာကိုသတိရသွားခဲ့ပါပြီးသူ့ဟာယာကာမီကိုနောက်တစ်ကြိမ်အသက်သွင်းပြီးတော့သူ့ရဲ့ကာမူရီကိုနိုးထစေကာစုစုပါရိုက်ပိုက်တွေကိုဖြတ်စီပါရီဟီနိုဟာရာကသူ့ရဲ့ကာမူရီကိုတုံးပြီးတော့စုစုပါစီဥတီတော့ကအဖို့ရဲ့ကာနာကိုကိုထိုးမိပြီးကြီးလိုက်တဲ့အခါမှာတော့ ฮายากามิยะวันไบมาดาเน่โทထတဲ့เลนัตตะခုရှိပြီးသူ့ရဲ့ခနာကိုကိုပိုက်ဝင်တဲ့ချိတ်ထားပုံရပါတယ်အဖိုးအနာကျင်နေရမှာကိုတိတဲ့အခါမှာတော့ฮิโนฮาระကသူ့ရဲ့ฮายากามီကိုဆွဲထုတ်ပါတယ်ဒါပေမဲ့สุสุบิยะမန်းညာဒီအထည်ရောက်သွားပါတယ်သူ့ရဲ့မန်းညာဒီအထည်မှာ အောင်မှုဖြစ်တဲ့စုစုဘာကသူ့ရဲ့ရာဆုတ်ကောင်တငယ်ချင်းကိုနောင်တရပြီးတော့သူ့နီလန်းကိုပြုတ်ပြင်ဖို့ညွှန်ကြားနေတာတွေ့ရပါတယ်စုစုဘာကသူ့တငယ်ချင်းကိုယုံကြည်ပေမဲ့လည်းသူ့တငယ်ချင်းကတော့ဓားနဲ့ထိုးပြီးတစ္ဆာဖောက်ခဲ့ပါတယ်ဒါပေမဲ့သူကလက်စိုးဖြစ်လာစေပြီးတော့ရာဆုတ်သားအလုံကောထောင်ရရှုံနောက်စေပါတယ်အလုံကဟီနိုဟာရာကိုစုစုဘာကိုတတ်ခိုင်းပေမဲ့သူကလက်စိုးသားကိုဆွဲထုတ်ဖို့ကြိုးစားခဲ့ပါတယ်ဟီနိုဟာရာရဲ့အနှလုံးသားကသူ့ရဲ့ဆိတ်ကိုထိန်းချုပ်ဖို့ကြိုးစားပေမဲ့လည်းသူကဆန့်ကျင်ပြီးသားကိုဆွဲထုတ်နိုင်ခဲ့ပါတယ်အဲ့ဒီနောက်စုစုဘာကသူ့ရဲ့တောင်းဝန်ကိုခြေပွပြီးလို့ဆိုပြီး ဟီနိုဟာရာစီသူ့ရဲ့စိတ်ဝိညာဉ်နဲ့ဟာယာကာမီကိုအံ့နံပြီးတော့အခုသူကဟာရာကီမီအแทးမှာပဲနေထိုင်တော့မယ်လို့ဆိုပါရင်ကာနာဂိုကကိုတ ਾਇ ယာကိုမရောက်ခင်မှာဟီနိုဟာရာနဲ့သူ့အဖွဲကမြို့တော်ကနေထွက်သွားခဲ့ပြီးဆူဆူပါရဲ့ဝိညာဉ်ကဟီနိုဟာရာရဲ့ဟာယာကာမီဟာဒီကဘာကိုအုပ်စိုးနိုင်တဲ့မူလာတာဖြစ်တဲ့အကြောင်းအကြောင်းကြားခဲ့ပြီးသူ့ကိုအံ့ဩစေခဲ့ပါလိမ့်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ